တနင်္ဂနွေနေ့ပွဲသူအားလုံးမင်္ဂလာပါ2024ဩဂုတ်လ22ရက်နေ့ကနေ31ရက်နေ့အတွင်းကအင်မတန်ကောင်းတဲ့ကာလပါပဲကိုယ့်ရဲ့ရည်မှန်းချက်တွေလိုလားချက်တွေဆန္ဒရှိသမျှရှေ့တိုဆောင်ရွက်ရတဲ့ဒီချိန်ဒီကာလအခါကောင်းကြရပါတယ်လုပ်ငန်းမရှိသူတွေလုပ်ငန်းရလိမ့်မယ်လုပ်ငန်းရှိသူတွေမူလဝင်ငွေတဲ့တိုးခြင်းမြင့်မားသောနေရာတစ်ခုသို့ကူးပြောင်းတိုးတက်ခြင်းတို့ကိုဖန်တီးရရှိနိုင်တယ်ဆုံးဖြတ်ချက်တွေမှန်မယ်ပြိုရည်သူတွေဆိုရင်လည်းအချင်းမြတ်တာရေကန်ကောင်းမယ်ရှင်ပြိုင်မှုတွေမှာအောင်မြင်မယ်ပညာအတတ်နဲ့ပတ်သက်တဲ့ကိစ္စအစဉ်ပြေမယ်ခီးသွားဖို့နိုင်ငံခြားသံရုံးဝင်တဲ့သူတွေနိုင်ငံခြားကိစ္စစီစဉ်တဲ့သူတွေရာနှုန်းပြည့်အစဉ်ပြေအောင်မြင်သွားနိုင်မယ်22ရက်နေ့ကတော့အလုံးစုံကောင်းတဲ့နေ့အခက်အခဲတွေပြေလျော်ဖြစ်ရှင်နိုင်နိုင်မယ်23ရက်နေ့မှာငွေကြေးကုန်ကြများတဲ့ဒါပေမဲ့ဘဝတိုးတက်မှုအောင်မြင်မှုထူးကောင်းတယ်24ရက်နေ့ကရန်တိုက်ခံများတဲ့နေ့ဖြစ်တယ်စိတ်ပင်ပန်းလူပင်ပန်းဖြစ်မယ်25ရက်နေ့အသွားလာနေထိုင်ယူဆရမယ်မတော်တဆနေဖြစ်တတ်တယ်မြောက်ရက်ကိုတည်သွားစဉ်နေရှိတတ်တယ်မနေ့ဇန်နဝါရီနေ့7နိုင်ကြမှာသွားလာယူဆရမယ်မိကောင်းဆွေကောင်းထောက်ကူတွေတော့ရမှာပေါ့26ရက်နေ့ကတော့အပြောင်းလဲနဲ့တိုးတက်မှုကံကောင်းတယ်အရဝင်းနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တွေကြိုးပေးတယ်။29ရက်နေ့မှာငွေကြေးလှလာပါကံကောင်းခြင်းဘဝတိုးတက်ခြင်းအောင်မြင်ခြင်းတွေရှိတယ်။အလုံးစုံကောင်းခြင်းရှိမယ်။28ရက်နေ့မှာရန်တိုက်ခံတဲ့ဂျုံတက်တယ်။29ရက်နေ့ကတော့ထူးခြားတဲ့ပြောင်းလဲတဲ့တိုးတက်မှုတွေရှိမယ်။30ရက်နေ့မှာရပိုင်ခွင့်တွေပြန်လည်ရရှိမှုနဲ့တိုးတက်မှုဂျုံပြီးတော့31ရက်နေ့မှာအလုံးစုံအခက်အခဲကြော်ပြီးတော့အရာရာအောင်မြင်ခြင်းအစီအပြေခြင်းနဲ့ကံမြမခြင်းနဲ့တဆင်ပြီးတဆင်ဖြစ်ပေါ်ကြိုးပေးသွားမှာကိုတွေ့ရပါတယ်ဒီကာလတော်တွေမှာဇာသပတိနေဗုဒ္ဓနေငါနေမွေးသူတွေကောင်းကြိုးပေးတယ်တနင်္လာနေ့သောကြနေမွေးသူများကြောင့်စိတ်နှောက်ရှက်လေးတွေဖြစ်ပေါ်တတ်ပါတယ်တစ်ဆုံးကိုးကနန်းနေအကျိုးပေးပါတယ်အပြာရောင်ပန်းရောင်နှုတ်နှစ်ရောင်တို့ကိုဝစ်စင်သုံးဆွဲပြီးအလိုရှိရာကိစ္စများဆောင်ရွက်ပါအိမ်မှာရှိနေတဲ့ကော်ဘူးကော်ခွဲအဟောင်းနဲ့ဆွပြလိုက်ပါကျေးဇူးတင်ပါတယ်တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဩဂုတ်လ22ရက်နေ့ကနေ31ရက်နေ့အတွင်းမှာအပြိုင်ဆိုင်မှန်သမျှအောင်မြင်မှုရနိုင်တယ်ဘလောင်ခက်ခဲဒီအချိန်မှာဆောင်ရွက်ရင်ပြင်းမြောက်အောင်မြင်စင်ပြေခြင်းကိုရနိုင်မယ်။အရဝင်းနဲ့ဆက်ဆက်ပြီးလှုပ်တဲ့လှုပ်တဲ့ဟာကောင်းသောအကျိုးကိုရနိုင်မယ်။အတတ်ပညာကိုခြေတည်ပြီးလှုပ်ခဲ့ခြင်းကနေအစစ်မြင့်တဲ့ဘဝကိုကြုံတွေ့နိုင်မယ်။နာမည်အောင်မြင်မှုတွေရမယ်။ကိုလှုပ်သမျှလူသိထင်ရှားဖြစ်မယ်။လျှို့ဝှက်လို့တော့ဘာမှမရအောင်။ဆယ်နှစ်ရည်ကထူးထူးခြားခြားကောင်းတဲ့နေ့တစ်ခုဖြစ်တဲ့ခက်ခဲမဲ့ထင်တာတွေကိစ္စအလုံးအစင်ပြောင်းတော့ခိုင်နိုင်လိမ့်မယ်။23ရက်နေ့ကျတော့လွယ်မယ်လို့မှတ်တဲ့ကိစ္စတွေကလုံးခက်မယ်။သူတပါးဂတိပြက်လို့စီစဉ်တာတွေကလုံးကစင်ကလေးရဖြစ်တယ်။24ရက်နေ့အထူးကောင်းတဲ့နေ့တစ်ခုဖြစ်လာတယ်။မိကောင်းဆွေကောင်းထောက်ကူရခြင်းဘဝတိုးတက်ခြင်းကိုကြုံမယ်။25ရက်နေ့ကအပြောင်းလဲနဲ့တက်လန်းပေါ်မယ်။ဒါပေမဲ့မတော်တဆထိခိုက်မှုအန္တရာယ်ကိုဆက်ရမယ်။တနည်းအားကာလအတွင်းမြောင်ရက်ကိုတည်သွားစဉ်အနေဖြစ်တတ်တော့အမြဲယူဆက်နေရမယ်မနေ့ဆယ်နိုင်ခွဲနဲ့ဆယ်နိုင်ကြောက်ထူးပြူသတိထားရမယ်26ရက်နေ့မှာတော့ဝေကြီးကံကောင်းခြင်းအလောက်ချံအောင်မြင်ခြင်းနဲ့ဘဝတိုးတက်ခြင်းတွေကိုကြုံမယ်29ရက်နေ့မှာယံအတိုက်ခံပြရမယ်လူယုံထားလို့မရဘူးသူတစ်ပါးကြောင့်ကိုယ်ရွယ်ချက်တွေနှောင့်နှေးမယ်28ရက်နေ့မှာပေါ်ပေါက်လာတဲ့အခွင့်အရေးစစ်တွေကိုလက်တွေ့သုံးချပြီးတော့ဘဝအောင်မြင်မှုတိုးတက်မှုတွေကိုရ29ရက်နေ့မှာတပြိုင်တည်းတစ်ခုတည်းကတဲ့အလုပ်တွေကိုလုပ်ပြီးတိုးတက်မှုကိုဖန်တီးခြင်းအောင်မြင်ခြင်းကိုကြော်မယ်30ရက်နေ့အရာရာဆင်ပြေတဲ့နေ့ဖြစ်တဲ့လုံးသမျှတိုးတက်တဲ့နေထားနဲ့အောင်မြင်တဲ့နေထားကိုရမယ်31ရက်နေ့မှာရှင်ပြိုင်မှုအားလုံးကိုကြော်ပြီးတော့မြင့်မားတဲ့ဘဝအစဉ်နဲ့တိုးတက်တဲ့ကံအခြေအနေတွေကိုအထင်ရှားရရှိနိုင်ပါတယ်
တနင်္လာနေ့သောကြနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေပုတ်တူမွေးသူများကြောင့်စိတ်နှောက်ရှက်ဖြစ်မယ်တစ်လေးကိုကနန်းနေ့သုံးဆွဲနိုင်တယ်အကျိုးပေးတဲ့ကနန်းဖြစ်သုံးဆွဲနိုင်ပါတယ်အညိုရောင်အပြာရောင်မိခွန်ရောင်တို့ကိုသုံး၍အလိုရှိရာကိစ္စများဆောင်ရွက်အောင်မြင်မှုကိုရရှိနိုင်ပါတယ်အဖြူရောင်ပန်းဝင်လေးတွေဖျားကတ်တူပြီးလိုရာဆူတောင်းမှာဆူတောင်းပြေပါမယ်ကျေးဇူးတင်ပါတယ်အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဩဂုတ်လ22ရက်နေ့နေ့31ရက်နေ့တော်တွင်မှာရပိုင်ခွင့်နေ့လဲဝယ်ပြန်ရမယ်ခရီးကိစ္စဆင်ပြေမယ်ရည်မှန်းချက်အောင်မြင်မယ်အရဝင်းနဲ့ဆက်ဆက်မှုကြိုးပေးမယ်အတိုင်းခံခက်ခဲအားလုံးပြေလည်အောင်ဖြေရှင်းနိုင်မယ်ကာလရှည်ကြာလုပ်ဖို့ရည်ရွယ်ထားပြီးမလုပ်ဖြစ်သေးတဲ့လုပ်တွေကိုလုပ်ဖြစ်နိုင်မယ်22ရက်နေ့မှာသွားလာစဉ်စိတ်မနှံတဲ့သူတွေ့ရင်အမတန်ကောင်းတယ်အဲ့ဒီရက်ကနေရပိုင်းတွင်အလုပ်တွေအောင်မြင်သွားနိုင်မယ်23ရက်နေ့မှာထူးခြားတဲ့ကံတွေကောင်းလာမယ်သရဖူပုံပါတဲ့ပစ္စည်းလေးတခုကိုလက်ဆောင်ရရင်အမတန်တိတ်နမိတ်ကောင်းတယ်ချက်ချင်းထူးခြားနိုင်မယ်24ရက်နေ့မှာစမ်းဖွဲ့မယ်သွားလျလာလျမျက်နှာဖွင့်လန်းနိုင်မယ်လူချင်းလူခင်ပေါ်များမယ်အမျိုးသမီးမိတ်ဆွေတူးထန်လက်ကူညီလာကြနိုင်မယ်25ရက်နေ့ကမတော်တဆထိခိုက်ဝန်ကြီးရဲ့ကျူးဆက်ရမယ်။မြောင်းရက်ကိုတည်သွားစဉ်အနေဖြစ်တတ်တယ်။မနေ့စင်နိုင်ခွင်းနဲ့ဆက်ရနိုင်တွဲအတိုက်ခံနေခက်ခဲနေမတော်တဆအနေလေးတွေရှိတယ်။ရေကင်းဆက်ရနိုင်ကျော်သွားရင်တော့ရာရာဆင်ပြေသွားမယ်။26ရက်နေ့ကဝေးကြီးခံကောင်းမယ်။ထူးခြားတဲ့ခံပွင့်လေးမယ်။အနက်ရောင်ပစ္စည်းလက်ဆောင်ရရင်တော့ထူးခြားတဲ့နမိတ်ပဲအောင်မြင်မှုတိုးတက်မှုတွေနာဂတ်မှာရလာနိုင်မယ်။29ရက်နေ့မှာထိုးပေါက်တိုးတက်မှုနဲ့အောင်မြင်မှုတွေအထင်ရှားရလာမယ်။သွားလာစဉ်ကာလမှာကာလတန်ကြာဝေးခွံနေတဲ့ချစ်သူဟောင်းနေနဲ့ပြန်တွေ့တတ်တယ်။28ရက်နေ့ကတော့အလုံးစုံစင်ပြေမှုနဲ့တိုးတက်မှုတွေရှိတယ်။ဘဝရည်မှန်းချက်အောင်မြင်မယ်။နေ့ဆန်းနိုင်ကြပြီးပေါ်လာတဲ့ခွင့်ရည်တွေလက်တွေဆုံးချအကျိုးပေးလိမ့်မယ်။29ရက်နေ့မှာအခက်အခဲအားလုံးကိုကြော်မယ်။ရန်နဲ့ရှင်ပြီးလုပ်ရမယ်။မနာနဲ့လက်တွေ့ကြာမယ်အစုံပိုင်းတော့အောင်မြင်သွားမယ်30ရက်နေ့ရာရာဆင်ပြေတယ်တို့သမျှတိုးတက်တယ်ပုံမှန်တဲ့တိုးတက်တဲ့ကံကိုထိုးပေါက်လုပ်နိုင်တယ်31ရက်နေ့မှာရတ်တန့်တဲ့လူတွေစတင်နိုင်တယ်မျောနေတဲ့လုပ်ငန်းရက်တွေမမျောနေမဲနဲ့လွဲသွားပြီးတော့မထင်မှတ်တဲ့လူကလာကျိုးပေးတာမျိုးကြုံနေမယ်ဒီကာလတော်တွင်းမှာတင်းငင်တွေသောကြစနေမွေးသူတွေကောင်းကျိုးပေးပြီးတော့တနင်္လာကြာသာပတိနေ့မွေးသူများကြောင့်ပြဿနာတစ်မျိုးပြီးတစ်မျိုးရှိတတ်တယ်။နှစ်ခုကိုကနန်းနေချိုးပေးပါတယ်။အဖြူစိမ့်ပြီးကိုရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စဆောင်ရွက်ရင်အောင်မြင်မှနိုင်မယ်။ကောင်းသောကံကြမ္မာများရစီရန်အင်းကြီးကျဲသေးစီတစေကိုဖြုတ်ပြီးတော့ဒီသမုအင်းကြီးသေးစီတစေကိုပတ်ဆိုင်တဲ့ထဲဆောင်တာထူးခြားလိမ့်မယ်။တပတ်တွင်းကံထူးထူးခြားခြားပြန့်သွားပါလိမ့်မယ်။ကျေးဇူးတင်ပါတယ်။ပုတ်ထုနေပွဲသူအားလုံးမင်္ဂလာပါ2024ခုနှစ်ဩဂုတ်လ22ရက်နေ့နေ့31ရက်နေ့အတွင်းမှာကောင်းသောကံပြောင်းလဲတဲ့တိုးတက်မှုတွေရှိခြင်းရည်ရွယ်ချက်အောင်မြင်ခြင်းနဲ့ခက်ခဲအားလုံးကျော်လွှားနိုင်ခြင်းတွေရှိမယ်ရည်မှန်းချက်စိတ်တွေကိုစနစ်တကျအကောင်အထည်ပေါ်ပြီးတော့အစစ်မြစ်တဲ့ဘဝတစ်ခုကိုပြောင်းလဲတိုးတက်ခြင်းကိုရနိုင်တဲ့ကာလနဲ့ဖြစ်ပါတယ်ချက်ချင်းဆုံးဖြတ်ပြီးတော့ရှိတိုးလောက်ကံကြီးနေရဲ့အကျိုးပေးမှုတွေကိုလည်းရနိုင်ပါတယ်။ကြိုတင်တွက်ဆထားပြီးတော့မလုပ်ဖြစ်တော့ဘူးလို့အောင်းမိနေတယ်လို့လုပ်ဖြစ်သွားနိုင်မယ်။ငွေကြေးနဲ့ပတ်သက်တဲ့ကိစ္စမှာမထင်မှတ်ဖဲငွေဝင်မယ်။ရပိုင်ငွေဟောင်းတွေကိုလည်းလက်ဝယ်ပြန်ရမယ်။22ရက်နေ့မှာကောင်းသောကံပွေပြီးတိုးတက်တဲ့ကံတွေရှိလာတယ်။23ရက်နေ့ကငွေကြေးကံလုပ်ငန်းကံစီးပွားကံတိုးတက်မယ်။24ရက်နေ့မှာအဲ့ဒီနေ့မှာအခြေမြတ်တရားကိစ္စတွေစမ်းပွင့်ခြင်းတွေရှိတယ်။ရန်လဲများတတ်တယ်။25ရက်နေ့ကတော့ဥတီချက်စစ်တွေလောက်ကဲကျိုးပြတယ်။ဒါမဲ့မတော်တဆနေကိုဂရုစိုက်ရမယ်။မြောင်းရက်ကဥတီသွားစဉ်အနည်းရှိတတ်တယ်။မနေ့စနေခွဲနဲ့ဆက်ရတဲ့ကြာသတိထားရမယ်။26ရက်နေ့မှာအထူးတလဲကောင်းခြင်းကံနဲ့အကျိုးပေးတဲ့ကံတွေမထင်မှတ်ပဲပွင့်မယ်။နေခင်းတနိုင်ခွဲနောက်ပိုင်းမှာကံမြမားခြင်းနဲ့တိုးတက်ခြင်းကိုကြောက်မယ်။လူလေးယောက်ကိုရှိရောက်ရှိလာပြီးကောင်းသောသတင်းစကားသိဆောင်လာနိုင်မယ်။29ရက်နေ့မှာအပြောင်းလဲနဲ့တိုးတက်မှုရှိမယ်။သွားလာစဉ်ကိုရှိမှာကားတစ်စီးနဲ့တစ်စီး
တိုက်မိသလိုဖြစ်ပြီးတော့ရံဖြစ်တော့တွေ့ရင်အဲ့ဒီရပိုင်းတွင်ကိုရှိမှရံပြောက်ပြီးကောင်းချင်းကံကိုကြုံလိမ့်မယ်။28ရက်နေ့ကစတင်တဲ့ကိစ္စမှသမျှနှောင့်နှေးနေလိမ့်မယ်။ဒါပေမဲ့အဲ့ဒီနှေးနေတဲ့ကိစ္စနောက်3ရက်ကြာအလုံးစင်ပြေသွားလိမ့်မယ်။29ရက်နေ့မှာအခက်အခဲနှမျိုးရှိနေတာအလုံးကိုအဲ့ဒီဖြေရှင်းတစ်ခုပြီးသွားမယ်နောက်တစ်ခုကတော့73ရက်နေမယ်။ဒါမဲ့နောက်တစ်ခုကလည်းရပိုင်းတွင်ပြီးမြောက်သွားမယ်။30ရက်နေ့ကတော့အလုံးစုံကောင်းပြီးတော့အစင်ပြေတယ်ကားယုံတယ်ဘုံကားသွင်းတော့မှာဖြစ်စီကားခြံထဲကထွက်တဲ့အချိန်ဖြစ်စီမတော်တဆထိရှာမှုတွေတည်းကားမှာဖြစ်တတ်တယ်လူမှာမဖြစ်ဘူးသောစေတရားနေရတော့အရာရာစင်ပြေမှုနဲ့တိုးတက်မှုတွေရှိပြီးအလိုပြည့်စုံသွားမယ်ချက်ချင်းဆုံးပြတ်ပြီးရှေးတိုးလောကန်ခြင်းတို့ရဲ့ကောင်းသောအကျိုးဆက်ကိုမြေကြီးလက်ခံမလွဲချုံမယ်ဇာသပတိနေဗုဒ္ဓနေစနေနေမွေးသူတွေကိုအကျိုးပေးတယ်တနေ့ကတွေတန်းလာမွေးသူတွေဒုက္ခပေးမယ်နှစ်ခုကိုကနန်းကိုသုံးပါအဖြူစိမ့်မိကိုပြာတို့ကိုသုံးပြီးအလိုရှိရာကိစ္စဆောင်ရွက်ပါဒီကာလအတွင်းအိမ်နီးပါးမှာရှိတဲ့ကလေးငယ်တွေကိုချိုးချင်စကြလုံးကျွေးလိုက်ပါကောင်းကျင်းခံတွေဖွင့်သွားပါမယ်ကျေးဇူးတင်ပါတယ်ဂျာသပတိနေမွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဩဂုတ်လ22ရက်နေ့ကနေ31ရက်နေ့အတွင်းမှာထူးခြားသောကောင်းခြင်းကံနဲ့တိုးတက်ခြင်းတွေရှိမယ်။မိမိလိုလားခြင်းနဲ့ရည်ရွယ်ချက်တွေကိုရှေ့တိုးလုပ်ရအောင်မြင်ခြင်းတွေကြုံနိုင်တဲ့ကာလဖြစ်ပါလေ။ရံများမယ်တိုက်ခတ်များမယ်၊သူများပြဿနာကိုပြဿနာဖြစ်ဖြေရှင်းရနိုင်မယ်။နောက်ပြီးတော့အယက်ဝေးနဲ့ဆက်ဆက်တဲ့အလုပ်တွေကတော့ကောင်းသောအကျိုးပေးမှုရှိမယ်။ပစ္စည်းဝယ်ယူခြင်းမှသမျှသတိထားဝယ်ယူပြီးမှပစ္စည်းအညာဆိုးတွေပါလာတာမျိုးတွေရှိတတ်တဲ့ဝေချေးပေးယူတွေမှာအငင်းပွားတတ်တဲ့ဝေကြီးကိစ္စသတိထားဆက်ဆံရမယ်ပြီးတော့ message အမားတွေယုံကြည်မိလိုက်လို့သတင်းမားတွေယုံလိုက်လို့သုံးဖြတ်ချက်မားတာတွေလည်းဖြစ်တတ်တယ်20နှစ်ရည်ရတော့အထူးသတိထားမယ်နေ့အဲ့ဒီနေ့မှာသုံးဖြတ်ချက်မားခြင်းတော့အခက်ခဲတော့အဲ့ဒီနေ့မှာဖြစ်တတ်တယ်23ရည်ရတော့အရာရာဆင်ပြေတယ်ကိုလုံးစရာရှိတာလုံးသွားရင်အရာရာတိုးတက်သွားနေမယ်ပြဿနာတွေတောင်ဖြေရှင်းလို့ကောင်း24ရည်ရတော့အရာဝေးနဲ့ဆက်ဆက်မှုတွေကြိုးပေးပြီးတော့ကံကောင်းတယ်ခီးကိစ္စစီစဉ်လို့အဆင်ပြေမယ်အဲ့ဒီနေ့မှာခီးကိစ္စပေါ်လာရင်လည်းတကယ်သွားရတဲ့ခီးလမ်းကြောင်းဖြစ်ပေါ်မှာပဲ25ရက်နေ့ကလက်ပွင့်နဲ့ကံကောင်းတယ်ဒါပေမဲ့မတော်တဆခြင်းဖြစ်တတ်တယ်မြောင်းရောက်ကိုတီသွားစရာတွေဖြစ်တတ်တယ်စေနိုင်ခွဲနဲ့ဆက်နိုင်ကြစိတ်သတိထား26ရက်နေ့မှာရီမန်းချက်စစ်တွေကိုလောက်ကန်ရွေးအဆင်ပြေတယ်ဒါပေမဲ့အတားဆီးနှောက်ချက်တွေဖြစ်တတ်တယ်နာမည်၄လုံးပါတဲ့သူနာမည်ထဲမှာအသံတွေ၄ခုပါတဲ့သူကိုဒုက္ခပေးတဲ့28ရက်နေ့မှာတော့အရာရာစင်ပြေပြီးတိုးထက်သွားမယ်ရီမန်းထားသည့်များအောင်မြင်မယ်တခါမှမဆက်ဆံမှုတဲ့သူတွေနဲ့လုံခိုင်းလုတ်ပြီးတော့အောင်မြင်သွားတဲ့နေထားရှိတယ်28ရက်နေ့မှာရန်တိုက်ခတ်နေတဲ့ထိတ်တိုက်တွေ့မယ်29ရက်နေ့မှာလုံငန်းစစ်အကြံစစ်တွေလုံခိုင်းစင်ပြေမယ်30ရက်နေ့ကတော့အခက်အခဲအလုံးကိုပြေလည်အောင်ဖြေရှင်းခြင်းနဲ့တိုးတက်ခြင်းကိုကြုံမယ်31ရက်နေ့မှာဝေကြီးကိစ္စလုပ်ငန်းကိစ္စအဆင်ပြေမယ်အရဝေးနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တွေကျိုးပေးနိုင်မယ်ဂျာသာပတိနေဗုဒ္ဓနေတနင်္လာနေ့ဝေစုတွေကောင်းကျိုးပေးပြီးတော့တနင်္ဂနွေငါနေ့ဝေစုများကြောင့်စိတ်အောင်ရှက်ရှိတတ်ပါတယ်ငါခွန်သောကနိုင်နေ့ကျိုးပေးတယ်အစိမ့်ရောင်အပြာရောင်မိခိုးရောင်တို့ကိုသုံးပေးပါအစိမ့်ရောင်သီရခွင်းတခွင်းကိုရှာပြီးတော့ကိုယ်ပိုက်ဆိုင်တဲ့တဲ့ဆောင်သွားတပတ်အတွင်းလပွေကဝင်ခြင်းတွေကိုဆက်တိုက်ပေါ်ထွန်းလာပါမယ်ကျေးဇူးတင်ပါတယ်သောချာနေမွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဩဂုတ်လ22ရက်နေ့ကနေ31ရက်အတွင်းမှာကံကောင်းတယ်အရာရာအောင်မြင်မယ်ငွေကြေးလုပ်ငန်းကံကောင်းမယ်အခက်အခဲကြုံတဲ့သူတွေအခက်အခဲဖြေရှင်းနိုင်မယ်ကြံ့ကြာနေတဲ့သူတွေပြေလည်အောင်ဆောင်ရွက်နိုင်မယ်ထိတ်ထက်ရင်ဆိုင်ရတဲ့ပြဿနာအလုံးကိုရင်ဆိုင်အောင်မြင်သွားမယ်ပြိုရွယ်သူတွေစမ်းပွင့်မယ်အလုတ်အခွင့်ရေးနှမျိုးကြုံမယ်လမ်းကြောင်းပိတ်နေရတွေကလုံးပြန်ပွင့်သွားပြီးတော့အလုတ်စန္ဒစိတ်ရီမှန်းချက်ကလုံးအစဉ်ပြေမယ်ရင်းနှီးမြုပ်နှံမှုမှန်သမျှကောင်းသောအကျိုးဆက်ကိုရ20ရက်နေ့ကအလုံးစုံကောင်းသောနေ့ရဖြစ်တယ်23ရက်နေ့မှာတော့အရာရာသတိထားရမယ်သူတစ်ပါးဂရိပြက်လို့ကိုယ်မှာအညံ့ရှိနိုင်တယ်24ရက်နေ့မှာချက်ချင်းဆုံးဖြတ်ပြီးရှေ့တိုးလုပ်တဲ့လူတွေကအထူးကြိုးပေးလိမ့်မယ်25ရက်နေ့ကရံများမယ်မတော်တဆနေရှိနိုင်တယ်ဒါပေမဲ့
မြောက်ရောက်ကိုသွားတာကိုအနေမဖြစ်အောင်သတိထားရမယ်အဲ့ဒီကာလောက်မှာအထူးသဖြင့်မနေ့ဆယ်နိုင်ခွဲနဲ့ဆယ်နှစ်နိုင်ကြာမှာအနေရှိတဲ့ကာလအဲ့လောက်ကြော်လွားနိုင်ရင်အဆင်ပြေသွားမယ်26ရက်နေ့မှာငွေရေးကြေးကိစ္စလုပ်ငန်းကိစ္စစီးပွားကိစ္စအလုံးစုံဆင်ပြေပြီးတော့အလိုပြည့်စုံမယ်29ရက်နေ့မှာရပိုင်ခွင့်နဲ့လက်ဝယ်ပြန်ရမယ်အခက်အခဲအလုံးကိုဖြေရှင်းနိုင်လိမ့်မယ်28ရက်နေ့မှာတော့မထင်မှတ်ထားတဲ့ပြဿနာတွေကိုထိတိုက်ရင်ဆန်ရနိုင်မယ်သူတမားတွေဝယ်တဲ့ခြေခွဲနေတော့လိုက်လံဖြည့်ရှင်းပေးရမယ်ကိုယ်အတွက်လည်းအတော်တန်စိတ်ပင်ပန်းရမယ်29ရက်နေ့မှာကျတော့တဖြည်းဖြည်းအရာရာကန်ကောက်ပြီးတော့အဆင်ပြေလာမိကောင်းဆွေကောင်ထောက်ကူရလေရ30ရက်နေ့မှာခီးကိစ္စအဆင်ပြေမယ်30ရက်နေ့ကတော့မထင်မှတ်ဘဲအောင်မြင်မှုတိုးတက်မှုနဲ့ဆောင်ရွက်တဲ့ကိစ္စတွေရဲ့ကောင်းသောအကျိုးဆက်တွေကိုရရှိလာပါနိုင်မယ်။တနင်္လာနေ့ရင်ကနေ့ဇာသပတိနေ့မွေးသူတွေကောင်းကျိုးပေးပြီးတော့တနင်္ဂနွေသောကြာနေ့မွေးသူများကြောင့်စိတ်နှောက်ရှည်လေးတွေဖြစ်တတ်ပါတယ်။ရှစ်ခွန်ကိုကနန်းနေ့အကျိုးပေးတယ်။အပြာရင်ရောင်မိခိုးရောင်နဲ့ပြာရောင်တွေကိုသုံးပြီးတော့အလိုရှိရာကိစ္စများဆောင်ရွက်ပါ။နေနီးပါးမှာရှိတဲ့ဘုန်းတော်ကြီးကျောင်းမှာလက်ဖက်ချောင်းဒါနပြုလိုက်ပါ။ကျေးဇူးတင်ပါတယ်စနေနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဩဂုတ်လ22ရက်နေ့နေ့31ရက်နေ့အတော်အတွင်းမှာဘဝတစ်ခုလုံးအတွက်ရေးပါတဲ့ခြေလှမ်းသစ်ဆုံးဖြတ်ချက်သစ်တွေစတင်ရမယ်ဒီကလအတွင်းတို့သမ ्या ဘဝပါတယ်ရှင်းနဲ့ရေးပြီးလုပ်ရမယ်ဘဝကံကြမ္မာတွေကိုတစ်စချိုးပြောင်းလဲအောင်လုပ်နိုင်တယ်ကောင်းသောပြောင်းလဲတွေဖြစ်မှသိကြတယ်ကိုယ်ရည်မှန်းချက်တွေဒီအချိန်ဆောင်ရွက်ဖို့အထူးသင့်တော်တယ်ကိုဘဝတစ်ခုလုံးအသွင်ပြောင်းဖို့ဘဝလမ်းကြောင်းသစ်ကိုဖော်ဆောင်ဖို့အတွက်ဆိုရင်ဒီညမှာပေါ်လာတဲ့အခွင့်အရေးအသေးမွားလေးတွေတော့မှချုပ်ကိုင်စုပ်ယူပြီးတော့ဘဝတန်လန်းကိုဖန်တီးနိုင်တဲ့ကံပွင့်နေတဲ့ကာလတစ်ခုပဲ22ရက်နေ့ကအရာရာဆင်ပြေတဲ့ကံနဲ့ကောင်းခြင်းတွေလွှမ်းမိုးနေတယ်23ရက်နေ့ရလာတဲ့ခွင့်အရေးတွေကိုလက်တွေ့သုံးချပြီးလုံးစလုံးဆောင်ရွက်ပါ24ရက်နေ့အရာရာအောင်မြင်မယ်25ရက်နေ့ဝေကုံများပေမယ်လုံးသမျှအဆင်ပြေမယ်မတော်တဆရတော့ယူဆိုင်ရမယ်အဲ့ဒီနေ့မှာမြောင်းရက်ကိုဒီသွားစရာနေရှိတတ်တယ်အထီးကနေ့စန္ဒန်ခွဲနဲ့စရနိုင်ကြအသွားလာယူဆိုင်ရမယ်26ရက်နေ့မှာတော့ရေမှန်းချက်အောင်မြင်ခြင်းငွေကြေးကံလုပ်ငန်းကံကောင်းခြင်းနဲ့အရဝေးရကောင်းသောသတင်းစကားကိုကြောက်မယ်29ရက်နေ့လိုရာပြည့်စုံခြင်းဘဝတိုးတက်ခြင်းအောင်မြင်ခြင်းနဲ့ကံပွင့်လန်းခြင်းတွေကိုကြုံမယ်28ရက်နေ့ကလူမျိုးခွဲအကျိုးပေးခြင်းဘဝတိုးတက်ခြင်းတွေကံပွင့်တယ်။29ရက်နေ့မှာငွေကြေးလှလာပါကံကောင်းမယ်။30ရက်နေ့အရာရာဆင်ပြေခြင်းတိုးတက်ခြင်းရှိမယ်။31ရက်နေ့ရဲ့ဆုံးဖြတ်ချက်မှန်တယ်။အရာရာကောင်းခြင်းကိုရသွားမယ်။တနင်္လာရင်ကဗုဒ္ဓနေ့မွေးသူတွေကောင်းကျိုးပေးတယ်။တနင်္ဂနွေစနေဒုက္ခပေးတတ်တယ်။၁၅၈ခန်းနေ့အသုံးပြုပါအဝါရောင်အပြာရောင်နှုတ်တရောင်တွေကိုသုံးပြီးတော့အလိုရှိရာကိစ္စဆောင်ရွက်ပါ။အဝါရောင်ပန်းပွင့်ဖျားကတ်လူပြီးလိုရာဆူတောင်းမှာဆူတောင်းပြပါလိမ့်မယ်ကျေးဇူးတင်ပါတယ်